အားလုံးပဲမင်္ဂလာပါရှင်နိုင်ငံရေးမကောင်းတာကိုအကြောင်းပြုပြီးလူလိန်တွေကလည်းတစတစပုံများနေပါတယ်အွန်လိုင်းလိန်လည်းမှုလိန်ဤပုံစံအမျိုးမျိုးနဲ့လိန်နေကြတာပါအခုလည်းလိန်ဤပုံစံအသစ်တစ်မျိုးနဲ့လူအများလိန်ခံနေကြရပါတယ်အားလုံးရှောင်ကျဉ်လို့ရအောင်သူတို့လိန်နေတဲ့လိန်ဤပုံစံကိုပြောပြပေးပါမယ်ရှင်ညီမကကိုဝင်ခွင့်လာပါခြောက်လာပိုင်းဆိုမွေးတော့မှာပါငွေသိန်း 150 ကိုပြောပြပေးပါမယ်ရှင်ညီမကကိုဝင်ဆောင်တယ်ပါကိုပါသားအေးအေးလူလူအင်တာနက်သုံးပြီးဖာရှုံးမှမရှိဘဝကိုရိုးရိုးသားသားခလေးနှစ်ယောက်တပိုင်းနဲ့ဖြတ်တန်းခဲ့ပြီမယ်မဖိတ်ထားပဲကန်ဆိုးမှုကြုံလာရပါတယ်ညီမအလိန်ခံရတဲ့ပုံစံကိုပြောပြခြင်းလို့ပါပထမကတော့မိန်ကလေးတယောက်ဘိုင်ဘာကနေစကားလာပြောတယ်အဓိကကသူကလူစုဆောင်ရတာပါညီမလည်းလက်ခံစကားပြောမိတယ်ယူကျူးဆပ်စခရိုက်ဘာလို့ခြင်းလို့ပေါ့
3000 လောက်ရတယ်။ဒုတိယရက်မှာ YouTube channel တွေ subscribe လုပ်တာ18000ရပါတယ်။ဒုတိယရက်ရောက်တော့ crypto exchange တွေနဲ့ချိန်ပြီး mission ဆိုပြီးလုပ်ထားတယ်။ mission 125ရှိပါတယ်။ mission တစ်ခုစီမှာဈေးနှုန်းတွေသတ်မှတ်ထားတယ်။ martin ငွေ4000အနည်းဆုံးကနေ12,200အထိရှိတယ်။အနည်းဆုံး4000ကတစ်ခါပဲရတယ်။ martin ငွေအလိုက်အမြတ်ပါဆန့်တွေကလည်းကွာတယ်။အဲ့ဒါနဲ့ဒုတိယရက်ရောက်တော့4000 mission ကိုစမ်းလိုက်တယ်သူတို့က magis1.cc ဆိုတဲ့ Google address ရဲ့ဝင်ဝယ်ပေးရမယ်ဆိုပြီး invitation code တွေအကုန်လုတ်ပြီးသားကိုဘလောက်အမောက်ဘလောက်ပါဆန်နဲ့ဝယ်ပေးရမယ်ဆိုပြီးညွှန်ကြားပေးတယ်တကယ်လဲဝယ်ပေးပြီးတော့အမျက်ပြန်ပေးတယ်တတိယရက်ကျတော့2,200 mission ကိုထပ်စမ်းမိပါတယ်စမ်းခြင်းရင်ပထမ4000လောက်ကလိုပဲသူတို့ညွှန်ကြားတဲ့အတိုင်းလုတ်ပေးရုံပဲဒါပေမဲ့ထူးခြားတာက submission လေးတွေထည့်ပေးထားတယ်အဲ့ဒါကအဓိကကစားခြင်းလို့ထည့်ပေးထားတာဆက်မရှင်ပြီးမှငွေပြန်ထုတ်ရမှာပါမပြီးရင်ထုတ်မရပါဘူးပထမ2,200လုံးကမရှင်ကတော့အမြဲပြန်ရပါတယ်အဲ့ဒီရက်မှာပဲနေ့လေရောက်တော့2,200နဲ့ထက်ဆန်းတယ်2,200မရှင်ပေါ့ဆက်မရှင်က8,900နဲ့အရန်များနေမှန်းသိပေမဲ့ပထမ2,200မရှင်တော့ကလိုပဲထင်ပြီးအတော့စီကချိန်ပြီးထည့်လိုက်တာအဲ့ဒီ2,200မရှင်မှာပဲဆက်မရှင်တွေနောက်ထပ် mission တစ်ခုထပ်ထည့်လာတယ်။ဒီ set mission တစ်ခုရဲ့ martin ငွေပမာဏထက်အစမတန်များပေးထားတယ်။19,500မှာကျမလည်းအရင်ထည့်ထားတဲ့11,100ဆုံးမှာဆိုလို့စုထားသမျှငွေ19,500အားလုံးထည့်မိပါရတယ်။ဒါနဲ့တည်းမပြီးပဲ premium အဆင့်အတွက်ဆိုပြီးတော့42,000ထပ်ထည့်ခိုင်းပြန်ပါတယ်။ကျမလည်းထည့်ခဲ့သမျှ36,000ဆုံးရှုံးမှာကြောက်တဲ့စိတ်ကလေးနှစ်ယောက်အတွက်စုထားတာပါကြောက်တဲ့စိတ်နဲ့42,000ကိုမရရအောင်ထက်ရှာပြီးကလေးရွှေပောင်းပေးပြီးထည့်ခဲ့ပေမဲ့ကန်ဆိုးမှသွားရမိုးလိုက်လို့ရွာဆိုသလိုပဲသူတို့ညွှန်ကြားတဲ့အတိုင်းလုပ်ခိုင်းပေမဲ့ crypto money ဆိုတာကိုနားမလည်ပဲအစိမ့်သက်သက်ဖြစ်နေတဲ့ကိုကိုငကူနဲ့မတူတဲ့ရွေးနှီးတစ်ခုကိုရွေးခိုင်းတဲ့အချိန်သတိမမူမိပဲရွေးနှီးမှသွားလို့ mission ဖေးဖြစ်သွားပါတယ်ထည့်ခဲ့သမျှ82,600ဆုံးမှုအခြေအနေဖြစ်လာလို့ညွှန်ကြားသူကိုဘလို့လုပ်ရင်အကောင်းဆုံးဖြစ်မလဲမေးတဲ့အခါနောက်ထပ်အစားထိုးပြန်ဆယ်တဲ့ mission ကို82,300နဲ့ပြန်ဆယ်ဖို့ညွှန်ကြားတဲ့အခါဂရုတွေကတခြားမှန်ပါ3ဦးကလည်းကိုယ့်ကြောင့်အမျက်မထုတ်ရပဲစူရင်စိတ်ကြောင့်82,300ကိုလည်းရွှေတွေပောင်းပြီးပေးခဲ့ပါတယ်ဒီအစဉ်82,300ပြီးရင်မရှင်အလုံးပြီးပြီလားညီမငွေညီမရဲ့အရင်ငွေတွေပြန်ရမလားမေးတော့ရမယ်ပဲဖြေခဲ့ပါတယ်ဒါနဲ့ညီမလည်းကိုယ့်ငွေတွေပြန်ရလို့ဆိုနဲ့82,300ထပ်ထည့်ပေးခဲ့ပါတယ်စုစုပေါင်းငွေပမာဏ150,600ထည့်ပြီးသူတို့ညွှန်ကြားတဲ့အတိုင်းမရှင်ကိုလုံးလို့အောင်မြင်နေပြောပြီး263,400ထုတ်ယူဖို့ withdraw ကုတ်ကြလာပါတယ်။၃ရက်တာပင်ပန်းခဲ့တဲ့အပူလုံးကြပြီးငွေရပြီအထင်နဲ့ပြောခဲ့ပေမယ့်ညီမဟာမရှင်တစ်ခါကြရှုံးခဲ့လို့ credit score 100မှာ80ပဲရှိလို့20ပြန်ဖြည့်ဖို့ one score ကို635,000နဲ့20 score စာ330လွှဲရင်ညီမကိုအပေါ်အားငွေတွေအကုန်ထုတ်ပေးမယ်လို့ပြောပါတယ်။ညီမကိုမှရှိတဲ့တကူစားရွှေကလွှဲရင်ကြံရွှေတွေလဲပေါင်ပြီးတော့ငွေဖော်ဖို့ကားစာအုပ်ပဲရှိတော့လို့ဆက်မယူမရဲလို့330ကိုထွက်မလွဲဖြစ်တော့ပါဘူး။နောက်အခါမှရတဲ့နောင်တပါ7သိန်းကျော်မှအတော်အားဆက်မလုပ်ဖို့တားပေမယ့်ကိုလည်းဒီအခြေအနေအထိလိုက်စဲလင်မြုပ်လေဖြစ်မယ်မထင်ခဲ့တာပါ။ညီမသာသူ့တို့တောင်းတဲ့330ထပ်သွင်းခဲ့ရင်ငကိုသွင်းထားငွေ154,600နဲ့ပေါင်းရင်284,600မှာသူတို့လက်ထဲရောက်ပြီးပြန်ရနိုင်မရနိုင်မသိမကြားဂရီမရှိတဲ့အခြေအနေမျိုးထပ်မလွဲရတော့ပဲလူလိန်အဖွဲလို့သာတတ်မှတ်မိပါတော့တယ်။ပြီးမှပြန်စင်စားကြည့်တော့သူတို့ကအဖွဲလိုက်လှုပ်ဆောင်နေတာပါ။နေအေးရဲ့လိန်နီးတရာထဲမှာပါတဲ့အချက်တွေလိုပါပဲ။
Mission Grude Pare, Asama Bado Ungaro, Duduka Mission Mamalu, Tain Nayajo Winelu, Sacrin Shori Bujabare, Deligrega, Yama Fonsabi, Puma Kainjabau, Yama Ateno, Durule, the Puere, Yumago, Wile Nabe, Pipum Yabare, Patamasa Sajin, Sushi Engineer in Esare, Nazaga, Loba Nim Yabare, Yumagaro, Nazabe Mimi, Namyaze Gumamine, Loba Dakao, a young way as I care, the young Azali, they tell the Adwe, Puven Niare by Gideba. Sembian, she busy be a kuniva, a man dea adwet, the uga yadi be ye, lulain winela maba. Yumalo, the saduri, makanzaya, dimbe wood down so jamare she.